idea မြန်မာကဒီနေ့2025ခုနှစ်မေလ4ရက်ပြည်တွင်းသတင်းများကိုတင်ပြပေးသွားမှာဖြစ်ပါတယ်။ကျွန်မကတော့ Google AI မှာဖြစ်ပါတယ်။အဆိုတော်ချမ်းကခိုင်းစင်နေတဲ့ PDF ထောက်ဖို့နှုတ်ဖန်ပြီးဆိုတဲ့သတင်းဖြစ်ပါတယ်။2025ခုနှစ်ဧပြီလ17ရက်တွင်အကြမ်းဖက်ထောက်ဖို့များထည့်ကြသည့်မန္တလေးတိုင်းဒေသကြီးချာနေတာဆန်မြို့နယ်အောင်နိုင်ရတာအရှိရက်ကွက်80နဲ့80လမ်းကြား33လမ်းနေ Treasure နေ online shop လုပ်ငန်းလုပ်ကိုင်သူဖြူဖြူနေအားလေးကောင်းမေလာရှိရက်တွင်ရန်ကုန်တိုင်းဒေသကြီးတကုံမြို့နယ်တောင်ပိုင်းမြို့နယ်94ရပ်ကွက်ချဲရီတက်လန်းနေရွှေတပြေလန်းထောင်အမှတ်35နေဖုံးမြင့်အောင်အား၎င်းအတီးတီးဖန်စီရမိကြောင်းသိရသည်ဆက်လက်တင်ပြပေးလို့ရတဲ့တင်ကနော်မင်းပြားနဲ့တောင်ကုတ်မြို့နယ်တွေမှာရဲကြီးနေပေမဲ့ကူညီမဲ့သူမရှိဖြစ်နေဟုဆိုတဲ့သတင်းဖြစ်ပါတယ်ရခိုင်ပြည်နယ်မင်းပြားမြို့နယ်နဲ့တောင်ကုတ်မြို့နယ်တွေမှာယခုရက်ပိုင်းအတွင်းမိုးသေးထန်းစွာရွာသွန်းရာကနေတောင်ကျရတဲ့ညောပြီးရေကြီးနေတယ်လို့ဒေတာခန်နေစီကသိရပါတယ်။ဇူလိုင်2ရက်နေ့မှာဆိုရင်မင်းပြားမြို့ပေါ်နဲ့အဲ့ဒီမြို့နယ်ထဲကကျေးရွာအချို့အပြင်တောင်ကုတ်မြို့နယ်မြို့ပေါ်ရက်ကွက်တွေနဲ့ရွာတချို့မှာရေနစ်မြုပ်နေကြတာလို့ဆိုပါတယ်။အလားတူပဲကိုလာတက်မြေရေမြင့်တက်လာမှုကြောင့်ကြောက်တော်မြို့နယ်ထဲကကျေးလွတ်တွေမှာလည်းရေကြီးရေလျာမှုတွေဖြစ်ပွားနေပြီးကိုနီကယ်ဆယ်မဲ့သူမရှိလို့ပြည်သူတွေအချက်ကြုံနေရတယ်လို့သိရပါတယ်။မင်းပြတောင်ကုန်းနဲ့ကြောက်တော်မြို့နယ်တွေကအေးထင်းရှုပ်ထားတဲ့နေရာတွေထက်တယ်လို့သိရပါတယ်ခင်ဗျာ။ဆက်လက်တင်ပြပေးလို့တဲ့တင်းကတော့လာရှိုးမြို့၌2025-2026ပညာသင်နှစ်အတဲအခြေခံပညာကျောင်းများစတင်ဖွင့်လှစ်ဆိုတဲ့သတင်းခဲ့ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းရှိလာရှိုးမြို့၌2020မှာ2026ပညာသင်နှစ်အထက်အခြေခံပညာကျောင်းများစတင်ဖွင့်လှစ်ရာကျောင်းတက်ရောက်သူကျောင်းသားကျောင်းသူဦးရေ2000နီးပါးရှိကြောင်းသိရသည်လာရှိုးမြို့တွင်အခြေခံပညာအထက်တန်း14ကျောင်းအလယ်တန်းကျောင်း20မူလတန်းအဆင့်4ကျောင်းနဲ့ဖုံးတော်ကြီးတင်ပညာရေးကျောင်း4ကျောင်းစုစုပေါင်း42ကျောင်းရှိပြီးပညာသင်ကြားရေးလှုပ်ရှားမှုများကိုပြလိုက်စားတင်နေပြီဖြစ်ကြောင်းနဲ့ကျောင်းသားကျောင်းသူ13500ဦးအနှံပေးထိကြောင်းသိရပါတယ်ရှင်။နောက်ဆုံးတင်ပြပေးလို့တဲ့တင်ကတော့ဟာကာတိတိနဲ့ခိုင်ကမ်းမြို့တွေမှာအခြေခံပညာစာသင်ကျောင်းများကိုဇူလိုင်2ရက်နေ့တွင်ဖွင့်လှစ်ရာတက်ရောက်သည့်ကျောင်းသားကျောင်းသူများပြားလာကြောင်းဒေတာခန်များထံမှသိရသည်။ဟာကာမြို့အမှတ်4အမှတ်2အမှတ်3အမှတ်4အခြေခံပညာအထက်တန်းကျောင်းများနှင့်ကိုပိုင်အထက်တန်းကျောင်းများတွင်ယခင်နှစ်ထတက်ရောက်သည့်ကျောင်းသူကျောင်းသားပုံမများပြားကြောင်းသိရသည်ထို့အပြင်တိတိမ်မြို့နယ်ရှိအခြေခံပညာအထက်တန်းကျောင်းတိတိမ်နှင့်အခြေခံပညာအထက်တန်းကျောင်းခိုင်ခန်းကျောင်းတို့ကိုလည်းဇူလိုင်ရက်နေ့စတင်ဖွင့်လှစ်ပြီးတက်ရောက်သူကျောင်းသားကျောင်းသူများပြားကျောင်းနှင့်တမတော်တပ်ဖွဲ့မှကလုံခြုံရေးဆောင်ရွက်ပေးထားကြောင်းသိရပါလိမ့်ရှင်။ idea မြန်မာကအခုတင်ပြပေးချက်တဲ့သတင်းတွေတော့မြန်မာပြည်တလွှားကသတင်းတွေပဲဖြစ်ပါတယ်။အားလုံးကိုစိတ်နှဖျားရွှေလန်းချမ်းမြေကြပါစေရှင်။